စစ်တပ်ကိုမနိုင်တော့ဘာလုပ်လဲလမ်းတွေတရားတွေဘိုင်းခွဲတယ်စစ်တပ်စခန်းနေရှိနေတာသွားတိုက်တယ်တရားတွေဘိုင်းခွဲစရာမလိုဘူးစစ်တပ်ကဘယ်နေရာရိတ်ခါတဲလဲအဲ့ရိတ်ခါကိုဖျက်တိုက်လိုက်ရေဟယ်လိုမင်္ဂလာပါညီကိုမင်္ဂလာပါအဲ့တော့မြန်မာနိုင်ငံမှာကုန်စည်နှုန်းတွေကြီးတယ်ပေါ့ဘယ်သူတွေကပြောတာလဲဆိုတော့အဓိကကတော့မကြီးဘူးလို့ကျွန်တော်မပြောဘူးเนาะမြန်မာနိုင်ငံမှာကုန်စည်နှုန်းတွေကြီးတယ်တချို့အရာတွေအဆမတန်တွေကြီးတယ်เนาะမကြီးဘူးလို့ကျွန်တော်မပြောဘူးဒါပေမဲ့ကုန်စည်နှုန်းတွေဘာကြောင့်ကြီးရတာလဲဆိုတာကိုလည်းကျွန်တော်တို့ပြန်စဉ်းစားဖို့လိုတယ်เนาะပြန်စဉ်းစားဖို့လိုတယ်အဲ့တော့လမ်းတွေတရားတွေဗျာအခုဆိုရင်တော်တော်များများထက်ခွဲတာတွေ့ရတယ်เนาะလမ်းတွေတရားတွေနော်လမ်းတွေတရားတွေတော်တော်များများမိုင်းခွဲတာတွေ့ရတယ်အဲ့တော့အားအရာတွေကိုလည်းဓာတ်ပုံရိုက်ပြီးတော့တချို့ပြည်သူတွေလိုင်းပေါ်ပြန်တင်တာတွေတွေ့ရပါတယ်အဲ့တော့အဲ့ဒီပြည်သူတွေကမင်းတို့မိုင်းခွဲလိုက်တဲ့ PDF တွေကိုကြိုးစုံနေမဲ့ထင်တာလားကြိုးစုံနေမဲ့ထင်တာလားမင်းတို့ရဲ့လောက်ရက်ကိုထောက်ခံနေမဲ့ထင်တာလားဟိုတလိဆန်လောက်တော့အတိတရားမရှိတဲ့လူလောက်ပဲမင်းတို့ထောက်ခံနေတာအတိတရားရှိတဲ့လူတွေကအမှားအမှန်ခွဲခြားရတော့ပြီအစိုးရလို့ပြောပြီးတော့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေပါလို့ပြောပြီးတော့ပြည်သူလူထုအသုံးပြုနေတဲ့အရာတွေကိုနှီးမျိုးစုံနဲ့ဗတ်ပေါင်းစုံနဲ့ဖျက်ဆီးနေတာအဲ့ဒါမင်းတို့ကိုဘယ်သူကထောက်ခံမှာတော့ပြည်တွင်းမှာမနေဘဲနဲ့ပြည်ပမှာနေနေတဲ့လူတွေပြည်တွင်းရဲ့နော်နော်ပြည်တွင်းရဲ့ဒုက္ခတုခတွေမခံစားရတဲ့သူတွေကပြည်ပနေပြီးတော့မှနှီးမျိုးစုံနဲ့စိုက်ွားထည့်တာဒီလမ်းနေတရားတွေမိုင်းခွဲမှာတော့ဒီမြန်မာနိုင်ငံကြီးကုန်စည်နှုန်းမကြီးပဲနေမလားဒီလောက်မြန်မာနိုင်ငံကိုဆန့်ရှင်ဆန့်ရှင်တချို့နားလဲကျွန်မနားလဲမှာစီးပွားရေးဒီလောက်ပိတ်ဆို့ခိုင်းနေမှာတော့ဒီမြန်မာနိုင်ငံမှမကြက်တဲ့ဒီမြန်မာနိုင်ငံမှနော်ကုန်စည်နှုန်းမကြီးဘယ်နိုင်ငံကြီးမလဲအခုကျွန်တော်နိုင်ငံအများကြီးတော်သေးတယ်အခုကြည့်လိုက်နော်အစ္စရေးနဲ့ပါလက်စတိုင်းဖြစ်တဲ့ကိစ္စဟိုမှာပါလက်စတိုင်းဘက်မှာစားစရာတွေမရှိလို့နော်လေရင်နေနဲ့သွားပြီးတော့ပြစ်ချပေးနေရတယ်ပတ်စံရှိတော့လဲစားစရာဝယ်စရာနေရာမရှိဘူးကြည့်လိုက်အခုအစ္စရေးနဲ့ပါလက်စတိုင်းဖြစ်တဲ့ကိစ္စပါလက်စတိုင်းမှာစားစရာတော့မရှိဘူးအဲ့တော့ပြောလိုက်တော့ပြည်သူအစိုးရပြည်သူကာကွယ်ရေးလို့ပြောပြီးတော့ PDF ကိုမထောက်ခံတတ်တယ်ဟမ်မင်းတို့စောက်သုံးမကြတဲ့အတွေးခေါ်တယ်စောက်သုံးမကြတဲ့အတွေးခေါ်တယ်မင်းတို့ရဲ့အတွေးခေါ်ကဘာလဲဆိုတော့စပယ်ကြီးတစ်ခုကိုကြွက်ဖောက်တယ်ဒီစပယ်ကြီးတစ်ခုကိုကြွက်ကဖောက်နေတယ်အဲ့ဒီစပယ်ကြီးတစ်ခုကိုဖောက်နေတဲ့ကြွက်ကိုဘလို့ဖမ်းရမလဲဆိုတာကိုမတွေးဘဲနဲ့အဲ့ဒီစပယ်ကြီးတစ်ခုလုံးမင်းတို့ကဒီကြွက်ပါသိအောင်ဒီကြွက်သိရင်ပြီးရောကွာဆိုပြီးတော့မှမင်းတို့စပယ်ကြီးတစ်ခုလုံးမင်းတို့မီးချိုးတဲ့လူတန်းသားတွေဒီကြွက်ကိုထောင်ချောင်းနဲ့ဖမ်းမလားဒါမှမဟုတ်ဆေးချပြီးတော့ဖမ်းမလားဒါမှမဟုတ်သူ့ကျင်းတွေကိုလိုက်တူးပြီးတော့ဖမ်းမလားဒါမှမဟုတ်ကျင်းထဲရေလောင်းထည့်ပြီးတော့ဖမ်းမလားအဲ့လိုမျိုးမစင်စားပဲနဲ့ဒီစပယ်ကြီးကိုကြွက်ဖောက်လို့ဆိုပြီးတော့ဒီစပယ်ကြီးမီးနဲ့ချိုးတဲ့စောက်ဆင်းမင်းတို့ကအဲ့လိုအသည့်တရားပဲရှိတာအဲ့ဒါကြောင့်မလို့ချစ်လူကြီးသူမတွေပြောခဲ့တဲ့စကားကြွက်မနိုင်ကြည်မီးနဲ့ချိုးဆိုတာမင်းတို့စပယ်ကြီးမီးချိုးတာအခုလည်းအဲ့လိုပဲစစ်တပ်ကိုမနိုင်တော့ဘာလုပ်လဲလမ်းတွေတရားတွေဘိုင်းခွဲတယ်စစ်တပ်စခန်းနေရှိနေတာသွားတိုက်တယ်တရားတွေဘိုင်းခွဲစရာမလိုဘူးစစ်တပ်ကဘယ်နေရာရိတ်ခါတဲလဲအဲ့ရိတ်ခါကိုဖျက်တိုက်လိုက်ရေမင်းတို့အဲ့မှာမင်းတို့ဖျက်တိုက်လိုက်ရင်အဲ့ရိတ်ခါလေးမင်းတို့ရမှာပဲလေပြည်သူရှိရတော့မင်းတို့လူခံစရာမလိုဘူးများများတယ်လာလေးလေးမင်းတို့ကဝမ်းသာအားမှာအဲ့ခြေထောက်ပို့နေပါလေဆိုတော့လက်နဲ့ခဲရနေခြေထောက်ပို့နေပါလေဆိုတော့စားနေရိတ်ခါလေးမင်းတို့လမ်းကနေဖျက်တိုက်လိုက်လေဖျက်တိုက်ပြီးတော့မင်းတို့အကြမ်းဖက်အုပ်စုတွေတုံးဆွဲလိုက်ရေပြည်သူရှိရတော့မင်းတို့ခွားခေါက်စရာမလိုတော့ဘူးမဟုတ်လားမင်းတို့ဒီလမ်းနဲ့တရားတွေမိုက်ခွဲလိုက်လို့ခြေထောက်မှာရှိနေတဲ့စစ်သားတွေကထမင်းငတ်ပြီးတည်သွားတယ်လို့ကြားဘူးလို့လားကြဘူးလို့လားခြေထားမှာနေတဲ့စစ်သားတွေကလက်နက်ခဲရမရှိလို့သေသွားလို့လားကုန်းလာမရရေလာမပို့တယ်ရေလာမရလေလာမပို့တာပဲလေမင်းတို့မိုင်းခွဲတာဘာထူးလို့လဲစစ်တပ်ကဘာမှဒုက္ခမရဘူးဒုက္ခရောက်တာအဲ့ပြည်နယ်မှာရှိတဲ့ပြည်သူလူထုဒုက္ခရောက်တာအခုမြောက်တွေကနေတော့မကိုးလို့ရန်ကုန်တို့မန္တလေးတို့ဘက်ကိုသွားတဲ့လမ်းတလမ်းပဲရှိတယ်ဆိုပါစို့မင်းတို့အဲ့လမ်းမိုင်းခွဲလိုက်ရင်အဲ့ဒီမြောက်ပြည်ဘက်ကနေတော့ဒီရန်ကုန်မန္တလေးဘကိုးဝင်လာမယ်ကုန်ပစ္စည်းတွေဝင်လာလို့မရတော့ဘူးလေ
少都没家来搞你，弟弟阿们谁来搞你？没到钱路几度嘛的，标开的这个，他开的这个不，哎呀妈呐，专门来没到几米来修的出来，这个，没到阿路呗，谁在搞南阳带路没压着？南里在哪里买块的？别把江边来说，地南里啊，谁在搞的了？人家看见你带你了，山里一卡的带你了，没到阿里山里一卡的，人家看见你哦，南里偏带来的瓜，没到人家看见住山里一卡住到没到。来一个代表，搞哦，国家搞的苗种代表，卢康的也那么牛的。没有少破懊恼的意思，哎，侬没弄弄弟弟阿们现在搞的这样嘞，啊，这样不都骂的人，老些人老的啦。没弄标准的说话，跟人比呢，不过没弄得哪里烂的，蛮快的，偏死不来的。哎，爸妈跟人比呢，爸妈现在是哪里？他们那地多不啦？俺地多不啦？我弟弟阿们现在搞的，没那搞的，他们啥嘛，我不吃啥嘛，对吧？别人跟我对不嘞？代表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 ，我跟你好么的呢？少些，过少些过的，好嘞，我不没那线路机都嘛，表给的这个阿呆呗，专门来路是被机米修了。哎，都老呗，没喏，现在个男我们带男喏，哪里买亏的，在哪里买亏的，你也是打我来你买亏的，跑来打我来你买亏的，哎吧，他一把都没喏表都弄啊，变表表吧后面，啊哪里在哪里，叫咯，是哪里淘宝路路，没喏买亏的不挂，你也是打我来啊，哦，没喏我都买亏了，完了，你也是打我来不啊，那边是哪里就一卡暴露了，人家也暴露了，表舅，哪里在哪里买亏了，没喏表的，现在就。哦，去南马西尼的，是哪里有山的？一卡的部落，人家开的部落，哎，来找部落，你哪里在哪里买亏的不？他来买了，比如的人也不多，比他的脸色大我来的，比如的这屋呢，这屋，这院呢，这院，这庙呢，这庙，喏，这庙呢，这庙呢，这哪样呢？这哪样？十多路也不多，跑来的比他的大我来的，你叫我把路买亏了都，把来哎大我，大我来的。我嘛拽在那嘞，脚也不往里头，没那么没力，是哪里啊？一卡的带多路了，两大的带多路了。明了吧？明了吧？观众侬，嗯？俺吃别的阿么了？不，没那点，你们拉过来，拉比较吃别来。你们俺没有俺吃别来没？没有标棍别来没？再拉过来俺来。没路家嘛呗，哥，哪里？在哪里？现在我带一把车了，现在没带别的，哪里在哪里买块？大瓦来你买块？啊，有哈的米酒，嗯？比如你妈那个哦 ，CY 的倍数开，比如你妈比妈工资弄的低了，现在欧洲路，现在欧洲路的，俺都来，俺来了去美国嘛来了，是这里便宜点啦，他我得的，他我得的。那他们那实际上的傻逼了，谁谁的，对了，别人我不加入了。你那个嘛，把实际嘛，我收了，好。喏，那他们那实际上的傻逼了，谁谁他我带多了。喏，啊，过去你别人我不加入，那啥为啥的把你来，那啥比谁的来？喏，工程路你带的，把嘛别人不加入不？没落地啊嘛，你那个嘛，把实际嘛，我收了，好得了。你没那个那个，我别那个嘛的，希望一辈子他那不行。哎，那工程路你带的过？带来不如把表来，不如把把表来，表的也来不了嘞。俺都来没表，咱们没没弄地上表表。美利加路南岸表，把带过来嘛来没皮肤。现在欧洲人来没乌，别南岸嘛来美利加路，谁把一杯酒拿来没皮肤？俺那老美利加嘛，工资弄你点的。美利加嘛，老工资弄你点的嘞。俺都没嘛南岸嘛，不错了不？那个那个那边玩一秒三千来楼的 ,CY 的被锁了三千多的就定了嘛 ,CY 的玩一被锁的。那你在哪里蛮快的哎你楼那个没有嘛工程都没带别人那个嘛没带不。都要报了。没弄没那个嘛现在三倍的没进来就要拉了。哎过那年都那边工程都不老带拉回来了。哦呀你们那个嘛工程都你带的带的所以说哦你家
ဒီကနေကျင်းလန်းထဲတယ်အမေရိကန်မှာ2023ကနေတော့အခု2024ထဲမှာစီသေးတွေဘယ်လောက်တက်လာပြီလဲအမေသားစေးဝက်သားစေးတွေဘယ်လောက်တက်ပြီလဲဘယ်ခွေးပိန်မသားဝဲသားမှထွက်မပြောရဲဘူးချမပြရဲဘူးအဲ့ဒါအမှန်တရားအမေရိကန်မှာကဘာစစ်မှမဖြစ်ဘူးဘယ်နိုင်ငံမှာလဲအမေရိကန်ကိုစီးပွားရေးပိတ်မဆိုအမေရိကန်မှာစစ်တပ်အုပ်ချုပ်တာလည်းမဟုတ်ဘူးအစိုးရအုပ်ချုပ်တာအဲ့ဒါတော့မှကုန်စည်နှုန်းတက်တာလေနော်ကုန်စည်နှုန်းတက်ဒါကသူ့နိုင်ငံနဲ့သူအချိန်တန်ရင်ကမ္ဘာကြီးရဲ့အပြောင်းလဲကြောင့်ဖြစ်တင်ဖြစ်လိုက်တာတွေဖြစ်တာပဲအဲ့တော့ကျွန်တော်တို့အပြစ်ပြောကြတာမရှိဘူး။ဒါပေမဲ့ကျွန်တော်ပြောချင်တာကခွေးပိန်မသားဝဲစားတွေအမေရိကန်မှာနေတယ်။မြန်မာနိုင်ငံမှာကုန်စည်နှုန်းတွေတက်လို့ဆိုပြီးတော့လိုင်းပေါ်ကနေတော့အာဒီအောင်လားအာဒီအောင်လား။အမေရိကန်မှာလည်းကုန်စည်နှုန်းတွေတက်တာပဲလေ။ဘာသူဘာပြောရဲလဲ။ဘာသူဘာမှမပြောရဲဘူး။မင်္ဂလာပါမင်္ဂလာပါ။ဘာသူမှဘာမှမပြောရဲဘူး။ဘယ်ဖာသမားသားခွေးပိန်မသားမှထွက်မပြောရဲဘူး။ကျွန်တော်တို့ပြောကြတာကျွန်တော်ကတော့ပြောကြတာမလို့ဘာလို့လဲအချိန်နဲ့အတိုင်းတာရှိတယ်နော်အကြောင်းတရားတွေအများကြီးရှိတယ်ကျွန်တော်တို့အဲ့ဒီပုံမှာနားလဲတယ်ဒါပေမဲ့နားမလဲတဲ့ကောင်တွေကအဲ့ခွေးပိန်မသားဟိုခွေးပိန်မဝဲစားဆွကြည့်ရဲ့သားသမီးတွေအဲ့တော့နေဒီအမေရိကန်နိုင်ငံမှာကုန်သင်းတို့နေကြီးတာကြတော့ရင်ကုန်နှုတ်ပိတ်ပြီးတော့ငြိမ်နေရတယ်လေဘာလို့လဲမြန်မာပြည်မှာကုန်သင်းတို့နေကြီးတဲ့ဟာကိုသူတို့ပြောကြတယ်ဒီနိုင်ငံမှာကုန်သင်းတို့နေကြီးပါတယ်လို့သူတို့ပြောရင်သူတို့စောက်ချက်ကွဲပါလေမင်းတို့ကတော့ငါတို့နိုင်ငံမှာမြန်မာနိုင်ငံကြီးမှာနော်ငါတို့မြန်မာနိုင်ငံကြီးမှာကုန်စည်နှုန်းကြီးတယ်လားပြောနေတာမင်းတို့လက်ရှိနေတာအမေရိကန်မှာလည်းကုန်စည်နှုန်းတွေတက်နေတာပဲဘာကွာလို့လဲလို့မင်းရေဒီကောင်တွေဘာဖြစ်ပါလဲငါတို့နိုင်ငံမှာပို့ပြီးတော့တက်ထားပေါ့ကွာဒါတော့ပြည်တွင်းထဲမှာစစ်တွေဖြစ်နေတာဒါတော့မြန်မာငါတို့နေတဲ့မြန်မာနိုင်ငံကြီးကိုနိုင်ငံတကာကနေတော့ဆန်ချင်တွေလုပ်ပြီးတော့မှစီးပွားရေးပိတ်ဆို့ထားတာလက်နေတရားတွေဒါတော့အကြံဖက်ပြည်တွေကတည်းကမိုင်းခွဲနေတာနေရာတော်တော်များများမှစိုက်ပျိုးရေးတွေလုပ်လို့မရအောင်အကြံဖက်ပြည်တွေကတည်းကပိတ်ဆို့ထားတာဒီနိုင်ငံမှာကုန်စည်နှုန်းမတက်ဘဲနိုင်ငံတက်မလဲလို့ပြောလိုက်ုံပဲလေမဟုတ်ဘူးလားတော်သေးတယ်စစ်တပ်က290ကျော်ကြာအုပ်ချုပ်တာခိုးတယ်ပေါ့ဗျာဒါပေမဲ့စစ်တပ်က290ကျော်ကြာနော်စစ်တပ်က290ကျော်ကြာအုပ်ချုပ်တာခိုးတယ်လို့ပြောတယ်ပန်ဆယ်လို့3နှစ်ပဲပန်ဆယ်လို့3နှစ်ပဲရှိသေးတယ်ဒေါ်လာတန်းစီတန်းနဲ့အိမ်ပိုင်တယ်3နှစ်ပဲနော်နှစ်ပေါင်း90ဆိုတွက်ကြည့်တာ3နှစ်တောင်မှတိုက်တွေကားနေတယ်တိနော်3နှစ်ကိုတိုက်တွေကားနေတယ်9နှစ်စွကြည့်ဆိုရ9နှစ်ဒေါက်တာလဲလဲမို့3ပေါင်း9000ကျော်ခိုးတယ်အဲ့ဒီအရင်မှလဲတော့2019ထဲမှာဝင်ကြီးတော်တော်များများခိုးလို့အရေးယူတရားစွဲတာမလုပ်ခဲနဲ့ယာရုကနေဖြုတ်ပြီးတော့လှုပ်ပေးလိုက်တာတွေအများကြီးပဲခွေးတော့မဟုတ်ဘူးဟောင်နေတဲ့ခွေးတွေကျွန်တော်ကလွှတ်ထားပေးတာလားဘာလို့လဲဆိုတော့ကျွန်တော်ပြောချင်တဲ့စကားကိုဒီကောင်တွေနားထောင်သွားအောင်ဒီကောင်တွေနားမထောင်ချင်လဲနားထောင်ရတယ်နားထောင်ချင်လဲနားထောင်ရတယ်အဲ့တော့ဘောင်းနဲ့ကျွန်တော်လှုပ်ထားတာအဲ့တော့တွေးကြည့်လိုက်လေဗျာတွေးကြည့်လိုက်အခုထိုင်းနိုင်ငံရောကုန်စင်းလုံးတွေမတက်ဖဲနေလို့လားဟမ်အခုထိုင်းနိုင်ငံကုန်စင်းလုံးတွေမတက်ဖက်နေလို့လားအဲထိုင်းနိုင်ငံမှာနေတဲ့ကောင်တွေရှိတယ်တိမင်းတို့တိမှာပဲဟမ်မင်းတို့ကြားကြည့်လေအခုကျန်တာပြောတယ်ကွာငါတို့မြန်မာပြည်မှာပြည်တွင်းစစ်ဖြစ်နေအခုအစ္စရေးနဲ့ပါလက်စတိုင်းနဲ့ဖြစ်တဲ့ကိစ္စနော်ငါ့ကိုတင်ပေးရလားတဲ့ကဲအောက်မှာဇီးတင်တာဝါဒနာပါတဲ့လူတွေချိလို့ချင်းအမတယောက်တော့ခေါ်လို့ရတယ်နော်အရက်တစ်လုံးလောက်ဆိုရင်ရတယ်နော်အရက်တစ်လုံးလောက်ဆိုရင်အရက်တစ်လုံးပိုးလောက်ပေးရင်ရတယ်နော်9နှစ်အုပ်ချုပ်တာတော့တိုင်းပြည်တလောက်ဖာဖြစ်သွားတာနော်နှစ်ပေါင်း90မပြောနဲ့10နှစ်လောက်ပဲပေးကြည့်လိုက်ကျွန်တော်နိုင်ငံဗုဒ္ဓဘာသာပြောက်တယ်10နှစ်လောက်ပဲ energy ကိုပေးအုပ်ချုပ်လိုက်နော်ကျွန်တော်တို့နိုင်ငံကနော်ကျွန်တော်တို့နိုင်ငံဖာဖြစ်တယ်
နိုင်ငံတော်တော်များများမှာကုန်ကျင်းလုံးတက်တယ်စစ်ဖြစ်တဲ့နိုင်ငံတွေပိုဆိုးတာပေါ့ဗျာအရေးတယ်ကျွန်တော် live လေးဆိုဇီးတင်ခိုင်းတဲ့လူနဲ့လာတိုးနေတယ်ကျွန်တော်ကဇီးတင်အငှားမလိုက်ဘူးဇီးတင်တာဝါသနာမပါဘူးနော်ကျွန်တော်ဇီးအငှားမလိုက်ဘူးမင်္ဂလာပါညီကောင်မင်္ဂလာပါဟုတ်ကဲ့ဘူးအော်ဦးလေးရကြရရမင်္ဂလာပါအဲ့ဒါရလားမသိဘူးဗျာအဲ့ဒါကြားတယ်ညီကိုကြားတယ်ဟောဟုတ်ကဲ့ပါကိုလိုပေါ့ဗျာကိုရကျွန်တော်လည်းဒါပြောလို့ကတော့ဒါကျွန်တော်တန်တိုးဝိုင်းလည်းပြောတော့ကိုတိတ်ပြောရတာနည်းနည်းဟိုကျွန်တော်လမ်းပေးဆိုတော့ဟိုတိတ်ကျွန်တော်တို့လည်းသူများဒုက္ခမရောက်သေးခြင်းညဟိုဒီငွေရေးစီစားအဲ့လိုပဲနေရတာပေါ့ကိုကကို့အတွက်ကြောင့်သူများဒုက္ခရောက်တာမှဆိုလို့ပါဒီလိုပါဟိုပြောချင်တာကတော့ဟိုစစ်တပ်အုပ်ချုပ်အုပ်ချုပ်ဘယ်သူအုပ်ချုပ်ပါအကိုအုပ်ချုပ်အုပ်ချုပ်ကျွန်တော်အုပ်ချုပ်အုပ်ချုပ်ဘယ်သူပဲအုပ်ချုပ်အုပ်ချုပ်ပါဒါမဲ့ကျွန်တော်တို့ရဲ့အခွင့်အရေးတွေဒီဒီမွေးရပါအခွင့်အရေးတွေထိခိုက်လာတဲ့အချိန်ကြတော့နည်းနည်းတော့ဒါဒါဒီငွေရေးစီကိုသွားကြမယ်သွားကြမယ်ဆိုတော့အော်အော်နေကြတဲ့ဟာတွေပေါ့ဗျအဲ့တော့ကျွန်တော်ဒီနေ့ဆိုရင်ဒါအကြောင်းအပ်တဲ့နေ့နော်အကြောင်းအပ်ကြအကြောင်းလေးသွားအပ်ကြတယ်ဒါကျွန်တော်တို့ရအောင်ပါဆိုရင်ကျောင်းနေအကြရတဲ့အစုံအစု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 အကြရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့ဒီဟိုဤသူအစိုးရကိုပေါ့အညွှန်းအညွှန်းထောက်ခံတဲ့လူတွေကရောဒီကျွန်တော်တို့ထားတော့ဒီဇလိုင်းတိုင်းတို့ဘာတို့ကနေပြီးတော့ဒီရင်းဦးရဲတို့ရန်ကုန်တို့နေပြီးတော့တို့ရွှေပြောင်းပြီးတော့ကျောင်းနေထားကြပြုကြတယ်နေကြပြုကြတယ်ဘာလို့အဲ့မှာမနေကြတဲ့လဲနော်နောက်ကြတော့တို့အထက်လူကြီးတွေပေါ့ဗျာဟိုအကိုပြောပြောနေတယ်ခွက်ခေါက်တာတွေဘာလို့ဖြစ်လဲလူခန္ဓာပဲဖြစ်တာတို့အပိုင်းပေါ့ဗျာအဲ့လိုလူတွေရောဘာလို့မနေကြတယ်လဲကျွန်တော်နိုင်ငံချက်ချက်တယ်ဆိုလို့ရှိရင်เนาะတို့အနေချပြုကြရမှာပေါ့ဗျအဲ့တော့ကျွန်တော်တို့ကတော့ဟိုဘသူပဲအုပ်ချုပ်အုပ်ချုပ်ကျွန်တော်ကတော့ကောင်းကောင်းမွန်မွန်နေချင်တာပေါ့ဗျနေချင်တော့ဟိုနောက်ဆုံးဟိုကျောင်းစာတင်ပေးတဲ့ဆရာမလည်းဟိုတက်မယ်ဟိုဘုရားဟောတဲ့ဆရာလည်းတို့အောင်ဟိုဆရာတော်လည်းတက်မယ်ဒါမျိုးတွေတော့ကျွန်တော်တော့မဖြစ်သေးဘူးအခုကျွန်တော်ပြောလို့လေကျွန်တော်ဒီနေ့ကျွန်တော်ပြောရင်ကျွန်တော်လည်းတက်ချင်တက်မှာဟိုနောက်ရက်တမမလို့ကြောက်လို့ပြောနေတာဟုတ်ဟိုလိုကျွန်တော်ပြောရတဲ့အကြောင်းရင်းသူတို့အော်နေတဲ့လူခွင့်ရေးဆိုတော့ဘာကိုကျွန်တော်ကနားလဲပြရမှာကျွန်တော်ကဟိုဘသူဘက်မှာတော့အကိုနဲ့ကျွန်တော်နဲ့ခဏခဏပြောဖို့ပါတယ်ကျွန်အကိုကြားရလားမသိကျွန်တော်ပြောတာကြားရတယ်ကြားရတယ်ဘသူဘက်တော့ကျွန်တော်ကမလိုက်ပါဘူးကျွန်တော်ပြောချင်တာကအကိုပဲအုပ်ချုပ်အုပ်ချုပ်ကျွန်တော်ပဲအုပ်ချုပ်အုပ်ချုပ်ဘသူဘက်အုပ်ချုပ်အုပ်ချုပ်ဒါနဲ့ကျွန်တော်ကတော့စစ်တပ်အုပ်ချုပ်တာတော့လက်မခံစစ်တပ်မရှိလို့တော့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒါခြံစည်းရို့ကျွန်တော်ရဲ့ခြံစည်းရို့ဟိုဒီအာနာရှင်ဟိုမုန်းလို့မှာပဲကျွန်တော်တို့ဟိုအကိုပါဝင်ကျွန်တော်တို့လည်းငငယ်လေးကအာနာရှင်မုန်းခဲ့တာပဲအာနာရှင်ကိုမကြိုက်ခလို့တောင်းလာမှာအခုကအာနာရှင်ဖြစ်နေရပြီအာနာရှင်အခုနှစ်ခုဖြစ်သွားပြီအခုကျွန်တော်တို့မြန်မာနိုင်ငံမှာအာနာရှင်နှစ်ဖွဲ့ဖြစ်သွားပြီအာနာရှင်နှစ်ဖွဲ့ကိုကျွန်တော်တို့ကအာနာရှင်နှစ်ဖွဲ့ကြားထဲမှာကျွန်တော်နေနေရတာဟုတ်တယ်နော်ဟိုပြောချင်တာဟိုမင်းကငါမကောင်းကောင်းကြောင့်ပြောလာတယ်ကျွန်တော်အချင်းကြီးလာဖမ်းသွားတယ်ဟိုဟာလေမင်းကငါ့ကိုမင်းကငါလို့မကောင်းကောင်းပြောလာလို့အချင်းကြီးလာပြစ်သွားတယ်ဟုတ်တယ်ဒါအနာရှင်ဒါကိုအနာရှင်လို့ကျွန်တော်လက်ခံကျွန်တော်ကလက်လမ်းနေတော့ပြောတော့ဘူးမှိုင်းလည်းထောက်ပြောဟုတ်တယ်နော်ဟုတ်ကျွန်တော်ကအနာရှင်ဆိုတာကိုမကြိုက်ဘူးလေကွယ်အကိုလည်းမကြိုက်တယ်လို့ကျွန်တော်လည်းမကြိုက်ဟိုအခွင့်ရေးသူ့အခွင့်ရေးမွေးရပါအခွင့်ရေးတော့ရတယ်နေဗျဘယ်နိုင်ငံမှာပဲနေနေဘယ်နေရာမှာနေနေဘယ်နေရာမှာနေမွေးရပါအခွင့်ရေးတော့ရတယ်ဟုတ်လားအဲ့လိုမျိုးလေးပေါ့ဗျအဲ့တော့အခုကဖြစ်နေတာကကျွန်တော်တို့သူတို့ပြောတယ်အားပေးပါရဲ့ဆိုတဲ့ပြီးသူဒီတို့လုံးရောက်ရေးပြီးသူပါထားပါတို့ကိုခေါ်တဲ့အကောင်းနေနေအများကြီးပဲဆိုတော့ကျွန်တော်လည်းမမမိထားမယ်ပြီးသူကိုကိုးစားပြုတဲ့သူတွေပေါ့ဗျာပြီးသူတို့ကိုးစားပြုတဲ့သူတွေကပြီးသူကိုပြန်ပြီးတော့ဒုက္ခပေးနေတာဆိုရင်ကိုမှန်လားမှားလားကိုပဲပြောကြည့်ဟာကိုပြောနေပါဒါပေမဲ့ခုနားထောင်နေတဲ့လူတွေကျွန်တော်ကဒါပြီးသူတယောက်နေနဲ့ပြောပြတယ်စစ်တကဒုက္ခပေးနေတယ်ကျွန်တော်ကြိုက်ဟိုဒီ PDF ကဒုက္ခပေးနေတယ်ကျွန်တော်မကြိုက်အနည်းရဒုက္ခပေးနေတယ်ကျွန်တော်ကြိုက်ဟိုအမှန်တကယ်ကကောင်းရာကိုတောင်းမယ်ဆိုရင်ကောင်းတဲ့အမှုချင်းနေပဲပြုတယ်ကောင်းရပဲလို့လေဟိုဘယ်လိုပြောမလဲခုနကကိုပြောသလိုပေါ့ကြက်နိုင်ကြီးမီးရှို့ဆိုတော့ဟိုဒီကြွက်တွင်းလေးကိုပိတ်ဖို့လို့အဲလိုမစင်စားပဲနဲ့ကြီးတခုလုံးမရှို့လိုက်တော့တွားอยู่ပေါ့အဲ့တော့ဟိုကျန်ခဲ့တဲ့ဒါသမီးတွေဟိုလူကြီးတွေကိုတတ်မယ်ဒါတွေကမင်းတို့ကဒီလိုလုပ်ခဲ့လို့ဟိုအမှုထမ်းခဲ့လို့ဝန်ထမ်းမှများဒီလိုမျိုးအနှမ်းစီရဆိုတတ်မယ်ဒါမျိုးတွေပေါ့ဒါတွေကဟုတ်မှာမဟုတ်ဖယ်နဲ့ဒီတော့အဲ့မှာရောက်တဲ့ကလေးတွေရဲ့အဖေမေတွေ generation နဲ့ new mom တွေကမပါခဲ့ဘူးလားဆိုရတယ်။ဆိုရဝင်နေတယ်မှာပါခဲ့ဘူးတလားမပါခဲ့ဘူးတလား။ဒါမျိုးတွေကိုကျွန်တော်တို့ကဟိုအမားတွေရဲ့အကြောင်းအရာတွေကိုပြောတာဗျ။သူတို့လောက်တာတွေကသူတို့သိနေတယ်သူတို့ကကိုကမွေးရခွင့်ရကိုကြိုက်တာကိုလောက်ခွင့်တော့ရှိပေမဲ့ဟိုမားခွင့်တော့မားရင်တော့မကောင်းဘူးဗျ။ဒီမူတွေဆိုတော့
ဟိုသူများလက်ခံနေတဲ့အကြောင်းအရာကိုပဲလုပ်ရတဲ့ဟာဒီမိုကရေစီလို့ပဲကျွန်တော်နားလေဟိုသူများတဦးတယောက်ပေါ့ဒုက္ခရောက်စေသွားရင်ဒါဒီမိုကရေစီမဟုတ်တော့နားကြောင်းမမှန်တော့မှားနေနောက်ကိုနော်အဲ့လိုမျိုးပေါ့ဟုတ်ကဲ့အခုပြောပါဦးကျွန်တော်နည်းနည်းပြောရင်းနဲ့ကျွန်တော်တိုးတိုးပြောရတော့ကျွန်တော်အေးဘာလို့လဲပြောအောင်ဟုတ်ပါရပါတယ်ရပါတယ်ဘယ်လိုပဲဖြစ်ဖြစ်သူ့အမြင်ကိုအမြင်ကတော့ဟိုပြောကြတာပေါ့နော်ပြောကြတဲ့အပေါ်မှာဟိုအဓိကကတော့ဟိုပြည်သူမနစ်နာဖို့ပေါ့နော်ဟိုကျွန်တော်ပြောနေတယ်ဆိုတာကလည်းဒီလူတွေကိုစစ်တပ်ကိုထောက်ခံခိုင်းတာမဟုတ်စစ်တပ်ကိုထောက်ခံမှုပြောနေတာလည်းမဟုတ်တိုက်မယ်ဆိုရင်တော့မှစစ်တပ်ကိုတက်လက်နက်ကိုင်အဖွဲ့စီဘယ်အဖွဲ့စီမှမဆိုတက်ရတယ်အဲ့ဒီလက်ခံပေးတယ်သူ့တော်လည်းဘတ်မတူလို့ဆိုပြီးတော့မှလက်ရှိအလုံးလုံးနေတဲ့သူတွေအခုမှမဟုတ်ဘူးဟိုရခင်ကဒါစစ်ဆိုးရလက်ထက်မှာလည်းအလုံးလုံးခဲ့တယ်လို့ဒီဒီမိုကရေစီဆိုတဲ့အယသာအစိုးရ20မှာလည်းအလုံးလုံးခဲ့တဲ့သူတွေအခုအာဏာထိန်းပြီးတဲ့နောက်မှာလေသူတို့အလုပ်သူတို့လုပ်နေတဲ့လူတွေကိုသူတို့တော်လှန်နေလို့ဒီလူတွေအောက်မှာမနေပါနဲ့ဆိုတဲ့ဟာမျိုးပေါ့နော်နေနေတော့ငါတို့ရဲ့ရန်သူပဲဆိုတဲ့ခေါင်းစဉ်တက်ပြီးတော့မှတက်ဖြတ်တာမျိုးတွေကြတော့ဒါတွေကတော်တော်လေးကိုနော်ဟိုအောက်တန်းကျလုံးပါတယ်နော်တော်တော်လေးကိုယုံမှလုံးပါတယ်အဲ့ဒါကြောင့်ကျွန်တော်ကပြောနေတာဒီမှာအမျိုးသမီးတယောက်ပေါ့နော်အမျိုးသမီးတယောက်ကကျွန်တော်ကသူ့နာမည်ကိုဟိုလိုက်တစ်ခုလွှင့်ပြီးတဲ့ဘယ်တော့မှမတုံးတော့ဘူးပြောရလဲအကြောင်းမရှိတော့ဘူးဆိုပြီးတော့ကျွန်တော်ပြောထားတာပေါ့နော်အခုအရက် movie နဲ့တူတယ်ကျွန်တော်လိုက်ခဲမှာတဲ့အချိန်ခေါ်တာတို့ double စိန်ခေါ်တာတို့လာလောက်နေတာမင်းကြီးရစိန်ခေါ်တာပေါ့နော်ပြတော့ကျွန်တော်နည်းနည်းလေးပြောလိုက်အောင်မယ်မင်းကြီးရစိန်ခေါ်တာပေါ့နော်ငါမျက်နှာငါမကြောက်ဘူးမျက်နှာပြပြောရဲတယ်ပေါ့နေကမျက်နှာတွေမဟုတ်ဘူးနေခန္ဓာကိုယ်မှာရှိတဲ့မွေးရပါတဲ့ဟာတွေတော့လိုက်ပြနေတဲ့ဟာကိုနေကအချက်တရားမှမရှိတာနောက်တစ်ခုပြောချင်တာကမင်းကြီးနဲ့ယောက်ျားလေးနဲ့ပြန်ပြောရင်မင်းကြီးရှုံးတယ်မင်းကြီးရှုံးတယ်နေကလည်းနေဘလို့အချက်တရားမဲ့မဲ့ယောက်ျားလေးနဲ့ရှင်ပြောရင်နေစကားဘလောက်တက်ပါလေပြောပြောနေဆုံးတယ်ဘယ်မင်းကလေးမဆိုရှုံးတယ်နော်အဲ့တော့ထပ်ပြောချင်တာကငါကမင်းကလေးနေနဲ့ကြံဖြစ်တဲ့အဆင်လည်းမဟုတ်ဘူးအဲ့လိုက်နောက်ဆုံးလိုက်မှလည်းငါပြောပြီးသားနေနာမင်းကိုတုံးကိုမတုံးဘူးပြောရလေအကြောင်းမရှိတော့ဘူးလို့ပြောပြီးသားအဲ့ဒါကိုဘာဒီလာလွမ်းနေတာတော့မသိဘူးကနော်စောပါတူကိုလွမ်းနေတာလွမ်းနေတာပြောပါပြောပါညီကိုပြောပါဟုတ်ပါလားဟုတ်တော့အခုကကျွန်တော်တို့မှန်ပါလေကိုလိုဒီလိုပေါ့ကကိုလိုဒါကိုလိုကဆိုတဲ့ဒါဟိုလူလူရဲ့ speaker ပေါ့ဟိုကျွန်တော်တို့ဆိုရတဲ့ဒါဟိုဒါကျွန်တော်တို့ကဝင်ပြီးတော့ဟိုတောင်းဆိုတာပေါ့အကိုလိုလိုက်ထဲဝင်ပြောမှသာလေကျွန်တော်တို့ရဲ့လိုအပ်ချက်တွေဒီလူလူလိုအပ်ချက်ပေါ့ဒါလေးသိမှလေအကိုလိုကဒါ speaker တွေပဲလေအဲ့လိုဆိုတော့ဒါပေမဲ့ဟိုလိုပေါ့ဗျာဟိုမတူရင်မတူနဲ့တော့တူတူနဲ့ကိုနဲ့တူလားပေါ့ဟိုပန်ကပိနဲ့ဝတ်သားပေါ့လဲမလားပေါ့အကိုကဝတ်သားဖြစ်နေတယ်လေတူတော့ပန်ကပိလေဒါမျိုးတွေပေါ့ဗျာကိုရတူတူကအကူနဲ့လာပြီးတော့ attention ယူမှသာလေအကူအကူရဲ့လူဟာနဲ့ဘာပြောင်းပါလေစိန်တကက်ရောင်းတော့ဒါမျိုးတွေဝယ် attention တူရလာလာယူလာရတော့ရှိမှာပေါ့ကွာဒါထားပါတော့ဟိုအဖြစ်လေးဖြစ်တာရှိတဲ့အရာပဲလေအဲ့တော့ဟိုဖြစ်သေးခြင်းနဲ့အကြောင်းအရာကြတော့ကျွန်တော်တို့ကအခုကျွန်တော်တို့အခင်ကျင်းမှာပဲကျွန်တော်တို့နိုင်ငံရေးအခင်ကျင်းပေါ့ဗျအခင်ကျင်းဆိုတော့ကျွန်တော်ကြံလေးဆိုတော့ပြန်ကျွန်တော်ဆိုရင်လည်းတော်တော်လေးအောင့်နေပြီဘယ်လိုမှဟိုနေလို့ထိုင်လို့တိတ်အဆင်မပြေတော့ကိုနိုင်ငံရေးဥမာကျွန်တော်တို့တွေးထားတာဟိုဟိုမနေ့ပြန်လို့တပတ်ခါလို့ပေါ့ဗျာအဲနောက်ဆုံးအခုကြားရတာကြတော့ဟုတ်မအောင်မချင်းဆိုတော့ဟာဘယ်လိုယူတော့ဟိုဟိုတန်း80မကုံမချင်းလားမကုံမချင်းလားအကုန်လုံးဒလန်ဒလန်ဆိုပြီးတက်ပြကြမှာလားဟင်းလား900လောက်မှာလားဟိုကျွန်တော်ဟိုမပြုတ်မချင်းဆိုရင်မစင်းသားနဲ့ဘယ်တော့မှမကြာရှုံးမြန်မာနိုင်ငံရဲ့စစ်တပ်ကဟိုကျွန်တော်အားပေးလို့ပြောနေတာပေါ့မကြာရှုံးသူမရှိရင်လည်းကျွန်တော်နိုင်ငံဆိုတာမရှိတော့ဘူးဒါဒါဟိုစစ်တပ်ကြိုက်လို့ပြောနေရတော့မဟုတ်ဘူးကွာဟိုကျွန်တော်ပြောချင်တာကခြံဝင်းတဝင်းနော်ဟိုဝင်းနေတဲ့ခုခြံဝင်းတဲ့ခဏကာကွယ်ရေးဆိုတာရှိမှလေသူမရှိဘဲနဲ့ဘာမှအဆင်မပြေနိုင်ဘူးဟိုနိုင်ငံနိုင်ငံကိုယ့်ရဲ့အကိုတို့နေတဲ့အမေရိကဆိုတဲ့ရှိတာစစ်တပ်မဟုတ်ချုံချုံချုံထိုင်မှုတွေ့တယ်သူကလည်းသူတို့သွားမယ်ကန္နာကန္နာတွေဒါကျွန်တော်နားလေတဲ့နောက်ပဲပြောတော့ကျွန်တော်ကလည်းဘာမှတီးတဲ့လူတယောက်တော့မဟုတ်တမ်းနဲ့ပြည်သူလူထုတယောက်ပြည်သူလူထုတယောက်ရဲ့အတွင်းနဲ့ပဲကျွန်တော်နေချင်းထိုင်ချင်းတဲ့ဘဝကိုကျွန်တော်ပြောပြနေတာဖြစ်စေချင်တဲ့ဘဝကိုပဲပြောပြနေတာအဲ့ဒါကမှကျွန်တော်ကသွားပြီးတော့လောက်ကြမယ်ဘလို့လုံးမအောင်မြင်ပါအောင်မြင်လို့ဆိုကျွန်တော်ပါပေးမယ်တိကျပြောလိုက်ပါပေးရမလားမနှက်ပြန်လာတပတ်ခါလားနင်တို့ပါရင်အောင်မယ်လို့ပြောကြည့်လိုက်ကျွန်တော်ပါမယ်အဲ့မှကျွန်တော်တကယ်ထဲတော့မပါကြဘူးတော့အောင်အောင်မြင်နေတယ်တကယ်ဆိုတော့ကျွန်တော်မပေးနိုင်ဘူးလို့အသက်တော့ဟိုမတိကျတော့မနှက်ပြန်တော့မဟုတ်ပဲတော့ခါတော့မလုပ်နဲ့ဟိုပါကြီးအောင်ညာခဲ့မိပါဒါမျိုးတွေမလုပ်နဲ့အခုကျတော့နောက်တော့ဘာဖြစ်လဲဆိုဟိုအောင်မချင်းဆိုတော့အောင်မချင်းပဲတော့လေတန်း90ကုန်ပါလားခဲနာ900ပြုတ်ပါလားဟမ်ကိုဒါမျိုးတွေမလုပ်ပါနဲ့ဟုတ်ကျွန်တော်ပြည်သူတွေလည်းမအားပါတော့နဲ့မအားပါတော့ဘောနဲ့ဆိုတာအခုလိုပြင်ညာမတက်လို့မအားဟိုတနေ့ကဟိုကျွန်တော်တက်တော့မှတယောက်ကျအားချင်းမအားချင်းဆိုတာအခုလိုပြင်ညာမတက်တာကိုအားရတော့ကျွန်တော်ပြင်ညာမတက်ဘူးတော့ကျွန်တော်ဆယ်တော့မအောင်
တကယ်ငောင်းရင်တော့ဆက်စစ်အညာလားအညာမတက်ဘူးဒါနဲ့အားလားအားလားဆိုတော့ကိုယ်ကိုယ်လက်ခံနိုင်ရင်လက်မခံနိုင်ရင်ပေါ့မှာပဲမူတည်လိုက်ပါကိုကိုယ်လက်မခံနိုင်ရင်အရာတစ်ခုကိုသူများပေါ်မှာလုတ်ခဲရင်ဒါတရားချင်းပဲကိုကိုနရွက်သရွေးဆိုတာမကြိုက်ရင်သူများလည်းနရွက်သွားသရွေးမစွန့်ဘူးဒါတရားချင်းပဲကိုကြိုက်ရင်သွားစဒါမဲ့သူများကြိုက်ကမကြိုက်ကြတော့မသိဘူးလေဒါမဲ့သူများမကြိုက်နောက်တစ်ခါမစားနဲ့ဒီဟာတရားချင်းနေလေဒါငယ်ငယ်လေးကကျွန်တော်တို့ကြီးမြင့်လာတဲ့ဗုဒ္ဓဘာသာတွေကျွန်တော်မြန်မာနိုင်ငံမှာအခုလည်းဒီမှာဒီတိုင်းပဲသွားကြတဲ့တဘာဝတွေပါဒါကိုကျွန်တော်တို့ကအခြေခံဒါဒီမိုကရေစီကိုပဲကျွန်တော်နားလေငမင်းဒီမိုကရေစီဘာတိလေဘာမှတော့မတိဘူးဒါမဲ့ကိုမကြိုက်တာကိုသူများပေါ်မလုံးနဲ့သူတဘာတည်လို့ပြောနေကိုသားသမီးကိုတိုးစီမသားရင်တည်လေပြောလိုက်အဲ့နော်ဟုတ်ဟုတ်ကိုကိုစင်တားရင်ဒီမှာငိုပြီးတော့သူများသားသမီးသူများတွေဒီဟာအာစစ်ခွေးတွေတော့ဘယ်နှခေါင်ကြောက်ပါဘယ်နှခေါင်ကြောက်ပါကျွန်တော်လည်းမပြောဟောပြီးတဲ့ဒီဘယ်နှခေါင်ကြောက်ပါတရားကုန်းဘယ်နှခေါင်ကျွန်တော်မပြောမကြည့်ဟမ်ကိုဒါတွေကမဖြစ်သေးခြင်းနဲ့တဘာဝတွေကိုလည်းမသိခြင်းတို့သူများကိုလည်းမသိသေးဘူးကိုလည်းမယုံပါတယ်လို့သူများကိုလည်းမယုံပါတယ်ဒါမျိုးကျွန်တော်နိုင်ငံလူတွေထားပါနော်သူများနိုင်ငံတို့တယ်ကိုလေးနိုင်ငံတို့တယ်ဒီကောင်ဘာထမဲစားလို့လဲနော်ဒီကောင်ဘာစားလို့ဒီကောင်တော့အုံနောက်ကောင်တာဒီလောက်တွေပဲရှင်းရပါမဟုတ်ဘူးဟိုသူတို့노ခြင်းကတော့လည်း노ကြည့်ရမယ်ဆိုစီလီကွန်ထည့်မယ်ဒါမျိုးတွေတော့အဲ့လောက်ကြီးတော့မလုပ်ကြပါနဲ့ဟိုအတူတူရာကြီးမှားနေလို့အခုကလေးတွေအခုခေတ်ကလေးတွေပြတော့ဟိုဖြစ်သေးခြင်းနဲ့အတိုင်းတာကွာသူအတန်တူ naturally သွားကြမှာပါဒီတိုင်းပါပဲအကုန်လုံးကအကုန်လုံးဆွဲထားမှုရှိပါတယ်ကွယ်အခုလည်းအခုဆွဲထားမှုရှိတော့ကျွန်တော်လည်းကျွန်တော်ဆွဲထားမှုရှိပါဟိုသူ့အနေနဲ့သူရှိပါတယ်အားလုံးကဒါမဲ့ရှင်နေနေရရှင်ပြီမရှင်နေနေရမရှင်ကြပါနဲ့ဟိုအခုကကျွန်တော်တို့ဒီဘက်မှာကျတော့ဟိုထိုးခံတာများတာပါဗျာငါလိုက်တဲ့ခါကျတော့အဲအကြောင်းကျွန်တော်တို့ဒေါသဒေါသလို့ပြောခံရရင်နာရင်နာတယ်တကယ်ငါးညလုံးနေဒေါသဒေါသပြောခံရင်နာအကြောင်းရင်နာလဲဆိုဘယ်အဲ့ဒါကိုဒေါသလို့ပြောတာသူများစေတိုးတဲ့ဟာကိုခံရတဲ့ခံရတော့အများဆုံးကျွန်တော်ငါးနေတော့နော်ဟိုရခိုင်ရထိုးလိုက်ခံလိုက်ဟိုဟိုကဲဟိုကချင်ရထိုးလိုက်ခံလိုက်ကရင်ထိုးလိုက်ခံလိုက်နော်အကုန်လုံးအခုဆိုရင်ကိုကျွန်တော်တို့ဒီမှာကရင်လို့ကချင်လို့ရောက်နေပြီအုပ်ချုပ်နေပြီဟိုသူတို့အဲ့နာကြီးရှိုးနေသူတို့ပြောသမျှအမိန်နဲ့ပဲတွားတာ။ဒါမဲ့ဒါလို့ဒီတိုင်းဒီတိုင်းတွားတယ်။ဒါမျိုးတွေဖြစ်နေပြီ။ဒါတွေကိုကျွန်တော်တို့ကဟိုလိုအကြောင်းပြောနေရမှာပေါ့။လူမျိုးရေးတွေပြောနေရမှာပေါ့။တိဖို့အတိတွေကိုအဖွာပြောသလိုပဲ။နင်တို့ကမတိကြဘူးနော်။ငါအတိတွေလေးနဲ့လာလို့ရှိရင်ဝယ်ရွေးချင်တယ်။အဲ့လိုအတိတွေကလည်းကျွန်တော်တို့၅နှစ်လောက်မှလာမရောင်းလားမသိဘူး။ရောင်းရင်ကျွန်တော်ဝယ်ကြည့်အောင်။ဟုတ်ဒါမျိုးတွေတိကြဖို့ဟိုနောက်ကြမဟုတ်ဟာခေါကောင်းတက်တော့ဆိုတာပေါ့တယ်ငါလက်တက်တော့ဆိုတာ။အဲ့လိုပေါ့ခွန်း။ဟာ तू ကတော့ဟိုအင်ဗာကြီးကကြီးပဲငါလည်းစီလီကွန်ထုတ်မယ်ထိုင်းသွားပြီဘယ်လိုလုပ်မယ်ညာလိုလုပ်မယ်ဒါမျိုးတွေပဲတိကြကိုစာနာချင်းတွေဟိုရီကအဲ့လိုမျိုးကင်းမဲ့လာတဲ့အချိန်ကျတော့ဟိုအလုတ်သွားပြီဟိုအောက်ကတရားတက်လာပြောခိုင်းလိုက်ပါဦးဗျာကိုရဟုတ်ဟုတ်ညီပြောညီပြောမင်္ဂလာပါကိုကြီးမင်္ဂလာပါကိုကြီးမင်္ဂလာအေးမင်္ဂလာပါညီမင်္ဂလာပါဟုတ်ကဲ့အဲဒီနေ့ပြောမှာတော့ကိုကြီးဒီ IUG နဲ့ဒီ MOD ကနေပြီးတော့ဒီဖွဲ့စည်းလိုက်တဲ့ဒီတော်လိုင်းကြီးဒီစာနာပြတဲ့လူတွေပေါ့စာနာပြခဲ့တဲ့လူတွေပေါ့အဲတော်စာနာပြခဲ့တဲ့လူတွေလမ်းပေါ်မှာလက်သုံးချောင်းထောင်ပြီးတော့ရန်ကားခဲ့တဲ့လူတွေပေါ့နော်အဲဒီနေ့တို့ပြန်ပြီးတော့အခုတို့အချင်းချင်းနဲ့ကနေပြီးတော့ဒီပြန်မင်းဆွဲမှုတွေဖြစ်နေပြီတရားတိုင်မှုတွေဖြစ်နေဒါသူတို့ပတ်ကနေပြီးတော့တရင်တွေကနေပြီးတော့တင်ထားတာနော်ဒီပကပကနေပြီးတော့ပကပကနေပြီးတော့ပတ်စံ3500နဲ့နော်အဲ့ဒီသူ့အမျိုးသားကိုဖမ်းသွားတာသူ့အမျိုးသားကိုဖမ်းသွားပြီးတော့အဲ့ဒီအမျိုးသားကိုပတ်စံ3500နဲ့လာရွေးရမယ်လို့ပြောတယ်ဖမ်းသွားတဲ့လူကလည်းပထမဆုံးကသူတို့ IUG ကနေပြီးတော့ဒီ PDF တွေကိုထောက်ခံတယ် PDF တွေကို support လုပ်ပေးတယ် PDF ကိုထောက်ပို့ပေးတဲ့လူကိုပဲပြန်ဖမ်းသွားတာနော်အဲ့ဒါတွေကို interview ကနေပြီးတော့တရင်မီဒီယာကနေပြီးတော့တေချာချာကိုသူ့အမျိုးသမီးကိုမေးထားတာအာသူ့အမျိုးသမီးကိုမေးတော့သူ့အမျိုးသမီးကသူ့အမျိုးသမီးရှိကိုဖုံးဆက်တယ်ဖုံးဆက်တော့ပတ်စံ3500နဲ့နင်းယောက်ျားကိုလာရွေးရင်ရွေးမရွေးလို့ရှင်နင်းယောက်ျားကိုငါတို့ဒီမှာတတ်ပြစ်မယ်လို့ဒါသူ့ကိုယ်တိုင်ဒါဖုံးဒီအဲအမျိုးသမီးကိုယ်တိုင်တရင်မီဒီယာကိုပြောတာပေါ့တရင်မီဒီယာကိုပြောတဲ့အချိန်မှာအဲအမျိုးသမီးကဘာပြောလဲဆိုတော့ကျမကဟိုတကူရီသမားကျမမှာအလုပ်ကင်နေမရှိဘူးကျမယောက်ျားရှိတဲ့အချိန်ကာလမှာကျမယောက်ျားလှုပ်ဆောင်ကိုကျမကထိုင်စားနေရတာအဲ့တော့ကျမယောက်ျားကိုပြန်လွှတ်မှကျမတို့ဒီမှာအိမ်နေရှိတဲ့ဟာလေးကိုကျမတို့ခွဲချမ်းပြီးတော့ကြောင်းရမှာအဲ့တော့ဘဲတက်ဖွဲ့ကဖမ်းသွားတာလေဆိုတာကိုလေဒီအဲ့အမကြီးကပြောရတယ်ငကားနီတက်ဖွဲ့ကနေပြီးတော့ဒါကိုသူတို့ကနေပြောအမလို့အနေနဲ့ဒီ PDF တွေကိုမထောက်ဖို့ခဲ့ဘူးလားလို့မေးတဲ့အပေါ်မှာကျမတို့အရင်တော့ကထောက်ဖို့ခဲ့ပါလေတဲ့ထောက်ဖို့ခဲ့တဲ့ဟာကိုတိတိကြီးနဲ့ဒါကိုဖမ်းခေါ်ပါလာတဲ့အဲ့သူယောက်ျားကိုပြန်လွတ်ပေးလိုက်တယ်နော်ပြန်လွတ်ပေးပြီးတော့ခလေးအဲ့ခလေးတွေကိုသာခံဖြစ်ပြန်ပြီးတော့ဖမ်းဆီးရတယ်သူယောက်ျားကတကယ်လို့ပတ်စံရှာပြီးတော့ပြန်မလာနိုင်ဘူးဆိုရင်အဲ့ခလေးတွေကိုပြန်တတ်ပြစ်မယ်လို့ပြောတာဒါအရင်တော့ကသူတို့လက်သုံးချောင်းထောင်ပြီးတော့ဟိုလမ်းဝါမှာရန်ကားခဲ့တဲ့လူတွေပေါ့နော်ဒါရဲတွေကိုဒါတွေကပြောပြစရာလိုပါဘူးဒါတွေကစကားတွေထက်နေနော်ရန်ကားခဲ့တဲ့လူတွေနော်ရဲတွေလာရင်ရဲတွေကိုဟိုမီးတွေချိုးပြီးဒက်စင်ပလီနေတဲ့မီးတွေနဲ့ပြစ်တယ်နော်အများသူများသွားတဲ့လမ်းမှာဟိုတကူကောင်းဆန်ပြီးတော့ဟိုလမ်းတွေပိတ်ဆို့ပြီးတော့လုခဲ့တာဒါတွေကကျွန်တော်တို့စကားတွေထက်နေတဲ့တက်ကောင်းပါဘူးဒါတွေကတော်တော်ကြီးဟိုတော်တော်အောက်တန်းကျနေတယ်နောက်တစ်ခုကကျတော့ဗာလဲဆိုတော့တော်လန်ကြီးကအချိန်နီးလာတာမနီးလာတာတော့မသိဘူး
ကိုတနေ့ကတကောင်ကကြတော့ကျွန်တော်ဗီဒီယိုတစ်ခုတွေ့လိုက်တယ်မตาပေါ်ပြီးတော့သိချင်းသုံးတော့မှုဘာဖြစ်လို့ဆိုတော့ကိုကြီးပြောတဲ့ဒီဘွားတိုင်းပဲတက်မတော်ကဒီအခုကျင့်သုံးနေတာပေါ့ဒါကိုကျွန်တော်တို့ပြောလို့ကြားလာလားဒါမှမဟုတ်တက်မတော်ကငကိုတွေကမြန်အိုက်ဗီဝါကိုတိတိနဲ့မလောက်တာလားဒါမှမဟုတ်မတိတိနဲ့ဒါမှမဟုတ်ရှော်ပေးတာလားဆိုတော့ကျွန်တော်တို့တော့တစ်ခါတစ်ခါစဉ်းစားလို့မရအောင်ကျွန်တော်တို့ပြောတဲ့ viewer တွေကအခုဒီမြေပြင်မှာတက်မတော်ကပြန်ပြီးတော့အတုံးချနေတဲ့ပုံမှာတော်တော်လေးအန်အောမီတို့ဝမ်းနဲ့ဝမ်းသာတယ်ကျွန်တော်။ဘာဖြစ်လို့ဆိုတော့ဟိုကောင်လေးကိုအရင်ဆုံးဝင်ခိုင်းလိုက်တာ။ Cobra နမအဲ့ Cobra ဘာကြီးသိပါလဲအဲ့ Cobra ။အဲ့ကောင်လေးစစ်ကြောင်းကနေပြီးတော့ဝင်ခိုင်းလိုက်တယ်ဝင်ခိုင်းပြီးတော့အဲ့နေရာကနေပြီးတော့ဝင်တဲ့အချိန်မှာကျတော့စစ်ကြောင်းကလွတ်ပေးထားတာ။ပြန်ပြီးတော့ဒီကောင်လေးအဲ့မှာဟိုခိုးချောင်ခိုးချောင်နဲ့တကယ်တကယ်ကျွန်တော်ပြောတာမြေပြင်မှာတိုက်တယ်ဆိုရင်ဟိုဒီကောင်လေးရန်တမ်းမတမ်းသွားတယ်ဆိုတဲ့ကဒီကောင်လေးသိမယ်ဆိုတော့ဒီကောင်လေးသိတယ်။သိသိကြီးနဲ့ဟိုဒီကောင်လေးဘလောက်တောင်ကောင်းထဲမှာပိုးတွေရောက်နေပြီလေဘလောက်တောင်အတိညာမဲ့နေပြီလေဆိုတာကိုအဲ့ဗီဒီယိုမှာဖြည့်ပေါ်တယ်ဗီဒီယိုနဲ့တကွာချပြနိုင်ရင်ကျွန်တော်ပို့ပြီးတော့ပြောလို့ကောင်းသေးတယ်ဒါကျွန်တော်ပါးစပ်နဲ့ပြောနေတာမဟုတ်လို့အဲ့မှာဒီတိုင်းဝင်ချသွားတဲ့အချိန်မှာဟိုဘက်ကနေဒီကောင်းလေးဝင်တော်စောင့်နေလိုက်တယ်ပြန်နဲ့ပြန်ထွက်လာတော့အဲ့အချိန်မှာတက်မတော်ကဒီတနက်နဲ့ပြစ်တယ်ဟောတနက်နဲ့ပြစ်မဲ့စားကျွန်တော်ပြောတာကျွန်တော်တေးလေးချင်းလို့ပြောတာမဟုတ်ဘူးစနိုက်ပါနဲ့တကောင်မိမိရစော်လိုက်တယ်ကျန်တဲ့ကောင်တွေကအကုန်လက်နဲ့ကျန်တဲ့ကောင်တွေကအကုန်လဲပဲအဓိကကောင်ပဲကျွန်တော်တို့ငယ်ငယ်တုန်းကလူမျိုးပဲကိုရကျွန်တော်တို့ပတ်စံထောင်ပြင်းကောင်ထည့်ရင်အကုန်လဲတယ်အဲ့ကောင်ထဲတဲ့တက်လိုက်ရင်တခါတည်းမျိုးကန်အိုက်ထားမှလည်းအပွဲပြီးပြီ။ကျန်တဲ့ကောင်တွေကသူ့ဘက်သူအော်တိုကိုမိတယ်။ဒါလေးတွေနည်းနည်းလိုအပ်သေးရဲ့လို့ကျွန်တော်ဒီနေရာနေပြီးတော့ဒါဟိုမြစ်တာရက်ခံပြီးတော့အကြံပေးတာ။